ဒီကနေ့ကျွန်တော်တို့ရိုက်ကူးတင်ဆက်ပေးတော့မှာကတော့ရခိုင်ပြည်နယ်ကျောက်တော်မြို့နယ်စပစိတ်ကြီးဟောဖုံတော်ကြီးကျောက်တိုင်တွင်ပြုလုပ်ကျင်းပသောသာသနာတစဓမ္မစွေရဝေအစိုးရဝိနည်းယဝိတုဝိဒဇိတ်တော်ကိုအောင်မြင်ရရှိတော်မူသောစပစိတ်ဆရာတော်အားဂုံပြုပူဇော်ဝေအခမ်းအနားကျင်းပနေမှုမြင်ကွင်းပုံရိပ်များကို မိဖအပြည်သူများသိရှိစေရန်အတွက်ရိုက်ကူးတင်ဆက်ပေးတော်မှာပဲဖြစ်ပါတယ်။ကျောက်တော်မြို့နယ်စပစိတ်ကြီးရောဖုံတော်ကြီးကျောက်တိုင်ဆရာတော်ကြီးအားဂုံပြုပူဇော်ပွဲအခမ်းအနားအစမှာတော့ရန်ကုန်မြို့အလုံးပွေရတိပါဠိတက္ကသိုလ်စာသင်တိုင်ပဒါနနာကဆရာတော်ကြီးထံမှရောက်ရှိလာကြသောလူပိတ်သည်များက ငါးပါးသီလခံယူဆုံးတေခေကြပြီးသံဃာတော်များမှမေတ္တာသုံးပွဲရွယ်ဖွဲ့ရှိမြင်ခေကြကပိဋကတော်များအားလူပွေဝတ္ထုများစက္ကန့်လူတန်းခေကြပြီးဂုဏပူဇာပွဲတော်ကျင်းပရရှင်နှင့်ပတ်သက်ပြီးချင်းလင်းလျှောက်ထားခြင်းများစပစိတ်ဆရာတော်အားပူဇာသနာနိမန္နာဂါထာဖြင့်ဖက်ချပင်းချောက်ခြင်းများစပစိတ်ဆရာတော်၏ဖြေရုပ်ပတိကိုဖက်ချပူဇော်ခြင်းများ ပရိယတ္တိဂုဏပူဇာဂါထာများဖတ်ကြားခြင်းများဂုဏပူဇာပွဲအတွက်ကိုဉ္ဇင်ဆောင်ရွက်လူတန်းပေးကြသောယဟန်ရှင်လူပုဂ္ဂိုလ်တို့အားကျေးဇူးတင်စကားပြောကြားခြင်းများပြုလုပ်ခဲ့ကြကဂုဏပူဇာအနုမောဒနာတရားတော်မြတ်ကိုဟောကြားခဲ့ပြီးရစက်သွမ်းချအများပေးဝေခြင်းနှင့်ဂုဏပူဇာမင်္ဂလာတာမညပိုက်စုံဝတ္ထုအားရွက်ဖဲ့ပူဇော်ခဲ့ကြပါတယ်။ သာသနာတစဓမ္မစွေရပွဲဟာဆိုရင်လူတိုင်းအောင်မြင်နိုင်တဲ့ပွဲမဟုတ်ပဲမြန်မာနိုင်ငံတွင်အလွန်တရာခက်ခဲတဲ့စာမှုပွဲတစ်ခုဖြစ်ပြီးကျန်းသုံးကျန်းအောင်မြင်မှသာသာသနာတစဓမ္မစွေရပွဲကိုအောင်မြင်ရရှိတော်မူပြီးအခုလိုအောင်မြင်တာကိုပူဇော်ခြင်းအပြင်နောက်ထပ်သံဃာတော်တွေကလည်းကြိုးစားပြီးတော့သာသနာတစဓမ္မစွေရပွဲကိုဖြစ်စွာအောင်မြင်နိုင်ကြရန်နှင့်တက္ကသမားတွေကလည်း အခုလိုအောင်မြင်တာကိုဂုံပြုဝေကျင်းပပေးခြင်းအပြင်နောက်သံဃာတော်တွေကလည်းပုံမူကြိုးစားလာကြမှာဖြစ်ပြီးပရိယတ္တိသာသနာတော်ကြီးထွန်းလင်းနိုင်မှသာပဋိပတိဝေဒရှိဆက်တော်လိုရတဲ့အတွက်ပရိယတ္တိသာသနာဟာအလွန်အရေးကြီးကြောင်းသံဃာတော်တွေလည်းအပေတကုတ်ကြိုးစားနိုင်ကြအောင်အတွက်စံပြအနေနဲ့အခုလိုမျိုးဂုဏပူဇာဝေကျင်းပရရာရှင်ဖြစ်ကြောင်း ပူဇော်တဲ့သူပုဂ္ဂိုလ်တွေကိုပူဇော်ခြင်းအပြင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြောင်းပူဇော်တဲ့သူမာရောပူဇော်ခံတတ်တဲ့ပုဂ္ဂိုလ်တွေမာရောဘုံတည်တင့်ပြီးကျမ်းမာချမ်းသာခြင်းအကျိုးကျေးဇူးကိုရရှိနိုင်မှာဖြစ်ကြောင်းရန်ကုန်မြို့အလွန်ပဝိယတ္တိပါဠိတက္ကသိုလ်စာသင်တိုင်ပဒနာနာယကဆရာတော်ကြီးမှအခုလိုပဲမင်ကြားခဲ့ပါတယ်။ အဲ့တော့ဘာတွေကိုပြောရင်ဆရာတော်ကတော့မြတ်ဦးမြို့နယ်ချောင်းသားရောဖခင်မေတော်ဥကျော်စောမေတော်ဒေါ်စင်သာနှုတို့ကမွေးဖွားလာရင်တာယရဏပေါ့နောက်ဆုံးတာယရဏဖြစ်ပါတယ်။တော့ငေစင်တောင်ရဲ့ကလေးဘဝကနေပြီးတော့ဆက်သုံးနှစ်မှာချင်းသားမနေဖြစ်လာပြီးတော့ငေလက်ကြီးဇာမပွေးတွေကိုအပတ်တကုတ်ကြိုးစားလာရင်းနဲ့အခုဒီကြောင်းထိုင်ဘဝမှာပေါ့စပစိတ်ကြီးရောရဲ့ကြီးရောမှာကြောင်းထိုင်ရင်းနဲ့
chong thai tae chi ba bi bia ba lo lo ya de le so lo di tadana ja dhamma sariya bwe so lo lu dai aung nai de bwe do ma hou ba bu ma ma bi ma amadan khat kee de sa bwe de khu phit ba de di sa bwe ko di lo aung myin di lo pu so ya de so ra di ni na ma chi de che yo de ga ayin ayin ga ma tin ba bu do tait ma ti ja de bu a lo sia ro do ga di sia ro ko upama yu bi do nau nau ma le di ni de ga di lo aung myin la yin di lo pu so bwe chin ba ya de Now that Tanga de Gale and Aro di Josa Bido di Tamasria, Josa Bido, Aro Pijama Piedome, Babiluzro, di Garamari Gale di Omino, di Gumbu with Jim Barre, do it. Now Tanga Lady Gale, Po Anshira Bobia, Sierra di Priya di Tadanaji, Trump
lain naik mah, beri bah beri wira sura si setol yar itu. Beri jadi zatana di amatan ye ciri barai, ye ciri itu. Beri jadi zatana ramyago, naupain lari tangaruh. Apa itu kau jual naik ya awat itu. Siaruru ada di masa biar ane ne di buih kucing bah jempi bari biar. Kalau aje jesu yar dari sura guna awat di pada di sana. Pusat sah pusat ni ana ada mengalam mudah men. Pusat ni pusat thay deh pogo mulu di lo pusat yar esora di ni tu ni lama di ni gaya pih mengalah apa ni pesu ni lelu siaro pelajin bari. No, bapil lo esoye gongsi deh lugu pusat yar jendi pusat ni tu mau pusat kan deh pogo mau gongsi ni ten biro jamah sana jen sore jo jesu dia mian yasih bari. Kini awi tu buih ada tu aji deh awi lo nabai mah yar arabo. Kita tu naja demasri ya buih kado tang tu mah sesen naku ni. Asuhan masriya sahun boleh mah tu cianren nacian bo ayang tu cianga tu suwe bida ba. Selalu ayam perih di payat tu sahun tak kah labi tu sahun boleh pira ba. Cianre cian nacian bo bo di cecen naku ni mah tu awmi mah. Cianye tungjian awma tadana jad masriya boleh go. Yahi de dua di cecen naku ni mah betul boya de lo. Selalu pelu jawa. Di ni ada apa selalu tu lo wandare laya de pogure puzo pogo laya de pogure. Tu lo tesuan tu lo ni mah mahu oh di pogo ngaro di lo puzo tu apa yang tadana ramya jigo puzo ni lah be. Sebab sejauh tu jia tu mian ngare oh ngaro yoma. Peria di tadana aku tuangkan orang ni de selalu deba. Tukda bauda selalu deba potuan labi subiro. Wamya wanda pi biro sade debo di dem maka cinyo leza jengo piuja amelo selalu piuja mah. Tadana ramya ji nelo lalo tuangkan ni masih. Jikin leza abado mengapa bidu mian mian? Jika ni cenderu jay puting saya pergi dagaro, rakai jene jauh domu ne. Sebagai siapa pengdoi jauh raiun julu jembado, datenah taza demaswi yawe asoya wini yawe du, wedesai dogo, awmi yasi do mundo. Sebagai siaro betenda asin inda bidza a, kumpiu buzo we akena. Jingba ni mu mingguin pungye miyawu Mingba bjidu miya tishi ziyan adwe Jaiku tingsa peke rabe pjibare Jeshu ape kejare Mingba bjidu miya alungu Atuvin jizu tingshi ware kumya